那一位看不到，对呀、啊，那就是这样。对，我们那会有个参加，这里我们叫马列列，一般是第二 second boy， 马列列呢，伊是阿富汗人，是第二个国家。一般是第二 second boy 嘛，第二阿富汗人，伊是旅游，可以旅游，有旅游，是第二个国家，第二个国家。In the Malay, the other way, we read, oh, the other book, to do genie, reading for the application of it. Don't the other use. The read, or the pain, no. So down, then, the feelings, the arrow. But the other way. The following of the way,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  the Now, that you are not going to think, then there's a famous house that you don't think that you did. Did a work at all? I know, don't believe it to me, they have to send a house. They are the mountain. Yes, not that you improve the team. Number one, that don't change the suit, yes, good jobs. Number Tata, take a walk, door, and a half door.Dhamma Dhammo Dhatta Namo Dhatta Bhagavato Arahato Dhamma Dhammo Dhatta Namo Dhatta Bhagavato Arahato Dhamma Dhammo Dhatta Is the
目前拿过，他对那个部分压了了。嗯，把记录没压了的死亡率，我们给你一样标表。把记录部分没压下来的，那时候标有目前拿过，他对那个把记录部分没压了的死亡率，我给你一样标表。哎呦，那个被那个意思了，那时候标是多年低谷。谁跟我讲你少不了你给的提议？哎，这个提议我讲不了。你谁跟他的地点吗？哎，他跟他们那把东那把老干的嘞，他的地给他了提议。边上那把包包一面天嘛，一边要落地，老干的嘞，我的老干你来看。一查，俄罗斯的巴比伯比，如今你讲，都来了。跟着那的巴比伯比，那那巴念罗的巴比伯比，都来吧，亚雷亚比伯比。你那么多的亚雷什么？在罗岗路嘛，如今你嘛，在罗岗路嘛，念罗你讲，全部他你讲，也不一样，用配音。那不要用 K 音的这样啊，好是，对，那方个话里有尾音，Are you a tall and tall man about the world of that day? Are you at this season? At this season, so that day, look at the young people. Do rain, at that two genam yada, at this season am yada, at this season, at this season, so that. The local don't need a Yanuja and Lutaja, it local don't want to be done. At the season, so the Alonia did it the other. The group was in Uri, we Uri, the Vatka Yoga, he made two Neda, the Vatka Yoga, he got two long video of two, the Vatka Yoga, he got Lonia video, then the Sita, the Sita, or the one that I am, the one that I am, one I am. Again, Dali, what can you do? Yes, we who can send a like a cater of Tobago, pay a little part what it means to Jemari who changed my book with you. Nanpa. The truth to him, the function of the book with him. That's a big book made so in Block Baby and Pia, who name Mare Lu, who name Mare Lu, who go to Yapo, a long chant of the book with him. เด็กๆวิจิตรเนี่ยสูรุษีใจตลอดกูว่ากูไม่สูรุษใจตลอดกูอยากไหนเด็กนี่ทั้งสี่กูกูยินดีเลยเลยไปอยู่กับพ่อแม่ตุลุรีกวนมิสซาอยากว่าตีกวนอะไรมากูไหนลูกตีกวนอะไรแกงกูลูกตีกวนกูลูกตีกวนกันเราเป็นแต่สี่เนี่ยแกงกูกูมาเลยค่ะแต่ตุลุรีโอ แต่กิจกรรมก็สั่งบีบีกูไม่สุดรู้ไหมก็สั่งบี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 บ
ဘောနောယုံစင်လပခြင်းဆိုတာကလည်းပဲတလောကလုံးကမလူချင်းရတာကလူချင်းရတာလူချင်းရတယ်လောကလူတိုင်းရင်လောကလူသားတိုင်းမမှချင်တာကမှချင်ဘူးစင်ကြီးလေတားချင်တာပဲကိုရင်ကြီးလေတားချင်တာပဲဘယ်သူပဲဖြစ်ဖြစ်မှချင်ရတာဒါပေမဲ့လူမှချင်နိုင်မှလို့ရတာလေသူခံတယ်ဒီသားကဒီသားဆိုတဲ့သူတွေတော့မတရားနဲ့တရားဘယ်သူကြဘူးကဲညာမတူတော့အကျိုးကြီးတွေမတူကြဘူး။ဒါပေမဲ့မျက်စွာဖြစ်ခြင်းကိုရောမျက်ကြီးကဝန်တော့ဉာဏ်စီအင်းအားချုံဝန်တတ်ပါခြင်းဆိုတာလည်းပဲအိထောတလောကလုံးကလူချင်းနေတာ၊ကံတော့တလောကလုံးကညံလို့နေတာ။တလောကလုံးကနှစ်သက်နေတာ၊မနာဘောတလောကလုံးကညံလို့နေတာ။ဘုံတော်ပြာလေးရသေးတယ်။ဘလုံးအင်မတန်မှရသေးတယ်။နံပါတ်၁ရသေးတာကအသက်ရှိခြင်းနံပါတ်2ရခဲ့တာကအစင်းမှခြင်း
နံပါတ်3ညာခဲ့တာကတော့ချမ်းသာကြည်ကြည်နံပါတ်3ကပါလေချမ်းသာကြည်ကြည်စိတ်ချမ်းသာကြည်ဝေချမ်းသာကြည်အဲ့ဒီစိတ်ချမ်းသာခြင်းဝေချမ်းသာခြင်းဆိုတာဘလောကလုံးမလိုချင်ရတာလားလိုချင်ရတာလားလိုချင်ရတယ်ဘလောကလုံးမလိုချင်ကြတာစိတ်ချမ်းသာခြင်းဝေချမ်းသာခြင်းအသက်ရှိခြင်းအစဉ်သာခြင်းချမ်းသာခြင်းနောက်နံပါတ်4ကျတော့ three အယံများခြင်းအောင်မြင်ကြောကြခြင်းလို့ပေါ့အောင်မြင်မှုတွေအများကြီးရတာ three အယံများခြင်း three အယံဒီအတိုင်းဝိုင်းလေးနဲ့တကယ်ကိုဘလုံးအင်တကယ်မှတ်ကိုဒါသင်ပေါ်ကြောကြတဲ့ပုဂ္ဂိုလ်တွေ three အယံများတယ် three အယံများခြင်းနောက်ဆုံးနံပါတ်5ကျတော့လက်ပြီး၌ဖြစ်ခြင်းဝေလိုဒိသရောက်သွားရင်လည်းပဲအပေချခြင်းတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးအနည်းဆုံးတော့ဒီပွားမယ်ဆိုရင်လက်ပြီးကိုမရချင်ရတာလားရချင်ရတာလားမရှိဘူးဒါဆိုရင်ဘုံဘုံတို့ဒီကလေးမှတ်ထားရမှာအားလုံးပဲချက်ရှိပါတယ်နံပါတ်1ကမရှိခြင်းပဲစတဲ့ရှိခြင်းနံပါတ်2ကအစင်းလာခြင်းနံပါတ်3ကချမ်းသာခြင်းခြင်းနံပါတ်4ကအချွေရံများရှိနေနံပါတ်5ကလက်ပြီးလိုက်ဖြစ်တယ်။ဒီရင်လက်ပြီးလိုက်ဖြစ်တယ်။အားလုံးကလည်းပါလေ။မှတ်မိပါမလား။ဒီနံပါတ်1နံပါတ်2နံပါတ်3ချမ်းသာကြည်ကြည်နံပါတ်4ကနံပါတ်5ကလက်ပြီးလိုက်ဖြစ်တယ်။ဟုတ်ပြီဒီမှာပါမှတ်မိပါတယ်ဘုရားဆင်းပြီးတော့အဲ့ဒီငါးမျိုးဟာတလောကလုံးမှာညာတော်အဖြစ်မလိုချင်ရတာလားလိုချင်ရတာတလောကလုံးမှာအလိုရှိတဲ့အရာဖြစ်လို့ဒိဋ္ဌာပေါ့တလောကလုံးမှာလိုချင်နေကြတာလေဒီငါးမျိုးဒါကြောင့်လေတလောကလုံးမှာလိုချင်နေတာကိုပါဠိလိုစာလုံးပြောရင်ဒိဋ္ဌာအဲ့လိုလိုချင်နေတာလေးနဲ့ပတ်သက်ပြီးတော့ဟောတဲ့တုတ်တန်ကိုဒိဋ္ဌာတုတ်တန်ပြောပါလို့တယ်အဲ့ဒီအလုံးမှာလူကျင်နာတွေဘယ်လိုမျိုးရှိလဲ။အားမျိုးအသက်ရှိခြင်းအစင်းသာခြင်းချမ်းသာခြင်းဒီပြည့်ညာခြင်းအခြင်းအဲ့ဒီအားမျိုးကိုမျက်စောင်ထဲရှင်ကိုရောမြေကြီးဖွင့်ကြထားတဲ့အဆုံးမှတန်ပြင်းပြီးတော့ဆင်းရဲလိုက်တဲ့အခါအဲ့ဒီအားမျိုးဒီဥပမာအဖြစ်ဘုံတော်ကြီးမာတော်မူသောမျက်စောင်ဖျားအသက်ရှိခြင်းဆိုတာလေးကိုဘုရားတပည့်တော်ကိုစွန့်ကြဲတော်မူပါ။အရှင်ဘုရားအသက်ရှိရအရှင်ဘုရားအသက်ရှိခြင်းကိုတပည့်တော်ကိုစွန့်တော်မူပါမြတ်စွာဘုရားလို့စွန့်ပြောင်းဝန်ကောင်းတယ်။ယနေ့ကအစင်းမာတာကိုလည်းပဲအဲ့ဒီလိုမြတ်စွာဘုရားထံဝတ်တောင်းမှုရရင်လားမရဘူးတဲ့စိတ်ချမ်းသာမှုကိုယ်ချမ်းသာမှုဆိုတာလေတောင်းမှုလို့အမှောင်ဘူး။အများချင်းလက်ပြလိုက်ချက်ချင်းဆိုတာကိုအားလုံးတောင်းယူလို့ဒီမှာကမ္မကိုတောင်းယူလို့ပေဒီထဲမှာရပါတယ်။ဒါဆိုရင်ဆုတောင်းတယ်ဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားဖရာတပည့်တော်အဲ့ဒီချင်းဆိုတဲ့စုစုစုမြတ်အပေါင်းနဲ့ဘလုံးတော်ကပြည့်စုံအောင်ဆောင်ချောက်တော်မူပါမြတ်စွာဘုရားအသက်ရှိပြန်စေမြတ်စွာဘုရားဆိုပြီးတော့ခိုင်းဆုတောင်းတယ်အသက်ရှင်ခြင်းဆိုတာကိုစုပေါင်းညုံလေးနဲ့ပေါ်ရနိုင်တယ်အစင်းမှခြင်းဆိုတာကလည်းစုပေါင်းညုံလေးနိုင်ရင်ချမ်းသာခြင်းဆိုတာကလည်းစုပေါင်းညုံလေးတော့မရနိုင်ဘူးလေချွေရများခြင်းလက်ပြီးလိုက်ဖြစ်ခြင်းဆိုတာကစုပေါင်းညုံလေးကရဖို့မရနိုင်ဘူးဘေးမှာကမ်းမှာလို့ပေါင်းညုံလေးလည်းမရနိုင်ဘူးစုပေါင်းညုံလေးလည်းမရနိုင်ဘူးအဲ့ဒါဆိုဘယ်လိုလုပ်ရလဲ။တောင်းလို့လေမရ၊ဆုတောင်းလို့လေမရဆိုဘယ်လိုလုပ်ကြလဲ။ဘယ်လိုလုပ်ရအောင်လဲ။ဘယ်လိုလုပ်ရမလဲ။အဲ့ဒါဝီဒီယိုဘယ်လိုလုပ်လဲ။အဲ့တော့ဒီမှာကမ်းမှာလို့တောင်းလို့လေမရဘူး။ဆုတောင်းရုံနဲ့လေပဲလိုက်နာအာယာဇနဟိတုဝဘိမာကမ္မလို့တောင်းဆိုခြင်းကြောင့်လည်းပဲဇနိလေးလို့ဘာဖြစ်ရခေါ်တော်မူဘူးနာပဋ္ဌနာဟိတုဝဆုတောင်းယုံနဲ့လည်းပြည့်စုံနိုင်တယ်လို့ဘာဖြစ်ရခေါ်တော်မူဘူးဒါဆိုရင်ဘယ်လိုလုပ်ရမလဲဒ
ီကျိုးတရားတွေတကယ်တရားပြည့်စုံဖို့ရအတွက်မလုပ်ရမလဲဆိုတော့တကယ်တော့ဝီယူစီစီနားလည်အောင်ပြောရမယ်ဆိုတာတွေကတောင်းလို့လည်းမများဘူးဆုတောင်းလို့လည်းမများဘူးဆိုတော့ဒီနေရာမှာမလုပ်ရမလဲဆိုဒီတစ်ချက်ကိုနားကြည့်လိုက်တော့အကယ်၍သာမင်းတို့ကတောင်းယူလို့သာရမယ်ဆိုရင်ဒါတွေမှာအခုဟိုကိုဆုတောင်းတိုင်းမှာရမယ်ဆိုရင်လောကလုံးအကုန်လုံးယူချင်တာဖြစ်ဖြစ်စီးရဲလို့ဆိုတာမရှိဘူး။ဆုတောင်းယုံနဲ့သာရမယ်ဆိုရင်လောကကြီးမှာလူစီးရဲဆိုတာမရှိဘူး။ညာတော်ဖြင့်လူတိုင်းလူတိုင်းဆုတောင်းတာကစီးရဲပြားစီလို့ဆုတောင်းတာချမ်းသာပြားစီလို့ဆုတောင်းတာချမ်းသာပြားစီလို့ဆုတောင်းတာလောကကြီးမှာဆုတောင်းတာရမယ်ဆိုရင်တော့ဖြင့်လူစီးရဲဆိုတာမရှိနိုင်ဘူး။တရောင်းစားဆိုတာလည်းမရှိနိုင်ဘူး။ယောဂာဖြစ်နေတဲ့လူတွေဆိုတာလည်းမရှိနိုင်ဘူး။အကယ်၍သာလို့ဆုတောင်းတာပြိမယ်ဆိုရင်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဆိုတာရှိစေကြောက်စီ။အဲ့ဒါကိုကြည့်ခြင်းအပြင်ဆုတောင်းနိုင်တာတော့ဉာဏ်နဲ့။ဉာဏ်နဲ့ဘူးဆိုပြီးဆုညာတော့ရဲ့ပဲ။ဆုကမတောင်းအောင်လားလို့ဒီတောင်းတော့တောင်းအောင်ဆုတောင်းနေဆိုရည်ရချက်ကိုယ်ရည်ရချက်ဖြစ်နေတယ်တောင်းတော့တောင်းအောင်ဆုမတောင်းရင်တော့ဘူကလူထိုက်တဲ့အတူရခြင်းကိုရသွားမှာ။ရတဲ့တော့ပေါ့ရသွားမှာ။ဆုတောင်းရင်ကိုရတဲ့အခြေခံတွေမှာကိုရခြင်းတောင်းဘုရားအကြီးရန်ကုန်နဲ့မန္တလေးသွားမယ်ဆိုလို့ရှိရင်ရန်ကုန်နဲ့မန္တလေးသွားရင်ကာစီပေါ့မယ်ကာစီပဲသွားသွားရင်ကာစီပဲသွားသွားဥမာအကြီးသံတောင်းပြီးမန္တလေးရောက်သံတောင်းပြီးရန်ကုန်နဲ့မန္တလေးရောက်တယ်ဆိုတော့သံတောင်းပြီးလိုက်လို့ရှိရင်ဟိုသံတောင်းတန်နဲ့တောင်းတန်တောင်းကတော့ရောက်ချင်ရောက်သွားမန္တလေးကိုသွားမယ်လို့ပြောရင်ကျန်တဲ့မြို့လေးပဲတောင်းတန်မြို့ကိုရောက်ချင်ရောက်ချင်ရောက်သွားကျန်တဲ့မြို့လေးရောက်ချင်ရောက်သွားမယ်မန္တလေးရောက်ရောက်မယ်အဲ့ဒီနဲ့တောင်းတယောက်ရောက်မန္တလေးလေးတောင်းတောင်းလေးတောင်းစကိုင်းလေးတောင်းဆိုလို့ရှိရင်အဆန်တောင်းပြီးကျန်တဲ့မြို့လေးပဲရောက်ချင်ရောက်သွားဒါပေမဲ့လို့ကိုကကျန်တဲ့မြို့ကိုသွားချင်တာမဟုတ်ဘူးကိုကမန္တလေးသွားချင်တာဆိုအဲ့ဒီတောင်းကိုဘယ်လိုပြောပြီးစီရမန္တလေးကိုပြောစီရင်ဘယ်ရောက်မန္တလေးပဲရောက်ပြောမစီသူကစကိုင်းရောက်ချင်ရောက်တယ်ဘယ်လိုချိန်ချိန်နဲ့ပေါ့သူ့လိုရောက်တော့ဆူတောင်းတာကတော့ရည်ရွယ်ချက်ဥယျာဉ်ဆန္ဒဆိုတော့မတောင်းရမှာတောင်းမှာတောင်းနေသူ့ပြုပြီးတော့ဟိုကတောင်းရတောင်းရင်တော့ချီးပိုးလို့ချင်တာပိုးလို့ချင်တာရတယ်ရတဲ့ရထိုက်တဲ့ခြေကနေပြီးတော့ပိုးရမ်းချင်တာရတယ်ဒါကြောင့်ဆူတာတော့တောင်းတဲ့နေလို့ပြောရအဲ့တော့မျက်စောင်ပြန်ရှင်ဘုရမြတ်ကြီးကအဲ့ဒီအကျိုးတရား၅ပါးနဲ့ပြည့်စုံရင်လေဆိုရင်ဒုညင်းကတော့အပ္ပမဒေနသံပါဒေထာဒီလိုလေးပြောပါတယ်လေအပ္ပမဒေနမပိမလေယောမဖို့မတန်ထက်တန်ယောအပ္ပမရတတိယချင်းသံပါဒေထာပြည့်စုံရပုံတော့ဒုညင်းကတော့မမိချင်လေဒီလိုပြောတယ်သောသောကအတက်စီခြင်းအစင်းပါခြင်းချမ်းသာခြင်းချွေရံများခြင်းလက်ပြလိုက်ခြင်းကိုခေါ်တဲ့ဒီအဆုံးကြီးမမိချမ်းတယ်ပါတယ်မမိချမ်းနဲ့ဆိုတာဘာမမိတယ်ပြောတာလဲဒီကုသိုလ်မမိဟောဘာမမိနေလဲကုသိုလ်မမိကုသိုလ်မမိတယ်ကုသိုလ်ကိုမမိနဲ့ဆိုတော့ကုသိုလ်ဆိုတဲ့နေရာမှာကုသိုလ်ဆိုတာဒါလို့ဥစ္စာတွေကိုကုသိုလ်လို့ပြောတယ်ဆိုတော့ကုသိုလ်ကောင်းမှုဖြစ်ကြောင်းဆယ်မျိုးရှိတယ်ဒီတော့ဒီဆယ်မျိုးလေးဖြစ်ကြပြီနော်ဝိညာဉ်လို့ဉာဏ်လို့ဒီအာလို့ကုသိုလ်ကောင်းမှုဖြစ်ကြောင်းဉာဏ်မျိုးရှိတယ်တဲ့မျိုးရှိတယ်အဲ့ဆယ်မျိုးလေးကိုပုံပေါင်းတာပြပြပြဖြစ်တယ်အဲ့ကုသိုလ်ကောင်းမှုဖြစ်ကြောင်းဆယ်မျိုးထဲမှာပထမဥဆုံးကတော့အထာလိုက်ဒါနကုသိုလ်တဲ့ဟာကုသိုလ်ဒါနကုသိုလ်ဆိုတာဘာလို့မှကုသိုလ်ရတာလဲဒါနလို့ကုသိုလ်အဲ့တော့ဒီမှာအစံလေးပြီးပြီးတမ်းမှပြရအောင်။ဒါပေမဲ့လို့အစံလေးမကုန်နေရတဲ့
바로 선생님이 고마워하는 선생님이 또 고마워하는 도구 바꾸도록 하나 나 우리가 될수 있는 바꾸도록 이라 구두 소라가로 아 바로 이야기 이라 야래 이라 소비 야래 그리고 내가 소위 여기가 나와 이라리 구진동 소비 야래 구이가로 세바 이라 소비 마래 구진이 자로 니가는 세 번에 그래 그렇게 가보기 소 바로 소비 나 바로 그 이라리 소비 이라리 바로 야로 이라 구 야로 이 이라 구 야로 Now, number two, kero, pawana kudu, pakudu dele. Pawana kudu, suraga, iri kuiri yo, kuzeni yo, yogi ko, tiyan maja, pakudu ya, pawana kudu ya. Kota na ina, tiyan ri kanyin dien do sa bini, o tiyan ri ato i, pawana kudu ya, iri. Dana tiga pawana apa sayana nambal di apa sayana kudu jawab ada deh. Eh kau yang uzen yang mata di segelung di le di chat mata yang jawab apa kudu. Apa sayana kudu apa sayana surah karo kuce ada teka bawa jima le pokuri kudu kuce ada jire pokuri. Tetapi kalau teka jire, tetapi kalau pokuri jire, ऐ लोगों को ही बोले यूयू ते ते लीली सांसा ससना यूयू ते ससना कुल गया कुछ ऐसे चीज़ यूयू ते लीली जो ससना ये आगू गया तपास आए ना कुल गया कुछ ऐसे देखा चीज़ को चीज़ यूयू ते ते लीली सांसा ससना डाने या आगू आसने ना ก็อาชีพโดยที่ว่าเนี่ยสอบดีๆใช่ไหมสอบเรื่องที่ได้ใช่ปวดด้านในเราเรียนอยู่ดีๆวิธีสั้นๆสั้นๆต่างๆเนี่ยยากเลยคือบางทีภาษาเนี่ยคือเป็นสั่งเลยไม่เข้าหูเนาะเป็นสั่งเลยไม่เข้าหูเลย เพราะฉะนั้นเลยมาโกงบ้ามาโก้เพราะฉะนั้นเลยมาโกงเนี่ยบ้ามาเลยลูกเป็นนั่นเนี่ยเลยกูรู้อย่างภาษาเนี่ยเอาด่าเสียงกูตัวเป็นมิวจิตวิเลยลูเทนส์ลูเรมาอย่าเลยกูว่าอะไรเลยตีนารีสังเฮียร่างกาแต่ยังอัจฉริยร่างกาอ๋อยูดีลิซายร่างกาภาษาเนี่ยนะกู เราไปพูดกับวิญญาณวิสัตว์ดูเกี่ยวกับอะไรเนี่ยวิญญาณวิสัตว์ดูเนี่ยวิญญาณวิสัตว์ดูสุราการอเนี่ยเป็นลูกดูเลยสิปุตตะไนนั่นบ่มาชีจอมยองเด็กข้าวเวชชีสีพยายามยองเด็กข้าวเวชชีสีกุลิมานีเนี่ยชีสีเด็กว่าไอ้มานีเนี่ยสมุทรสีไอ้มาชีเนี่ยพยายามกูว่าตะไนนั่นบ่พยายามวิญญาณวิสัตว์ กูว่าพิสูจน์เลยพยายามกันที่ตั้งชื่อเลยพยายามกูต้องบอกยี่กันเต้สอนรู้กันเต้ฟังรู้กันเต้เอาไว้เอาสักทีกูมีบารีกูว่าพิสูจน์เลยสองช่องเบสเวนะพาคุณดูยังไงกูเอาสักทีกูมีบารีกูกูตั้งใจเอาคุยไปสองช่องเบสกูไปพาคุณดูยังไงกูเอาสักทีกูยังมีบารีกูยังเสียดมาน ผู้ใหญ่ยาสีผมก็ได้ในเราผู้ใหญ่เป็นเนี่ยพากูดูยาเลยวิญญาณสัตว์ดูยาวิญญาณสัตว์เออพยายามว่ามาจงเต็มมาจิตตามมาผู้ใหญ่ผู้มีตาสูบบัวจะไหนยิ่งส่งเสียงนาทมาตีกับผู้กับพิสูจน์เนี่ยสร้างช่องเมื่อสุ่ยพากูดูยาวิญญาณสัตว์ดูยาว จีซูจีมาวาเรลูกโยเรเทนมาจีซูจีมาลงเรลูกดีนิพพานเราเป็นจีซูจีโลกะอิมาจีซูจีมาวาเรสุเรเทนมานิพพานเราเป็นจีซูจีเย็นดีโอสิ่งนี้จีโอเตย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 
သူများစီမှာသွားပြီးတော့ဟိုကနေပဲဆိုရင်နောက်စာနေပြီးပြီးတော့ဟိုကအမြင်စားမယ်ဆိုရင်တကယ်ဘောက်စားပဲဆိုပြန်စဉ်းစားကြည့်အဲ့ဒီခြင်းင်းဘူးတွေတစ်သက်လုံးပြီးခဲ့တာဘယ်လိုရပြီးခဲ့မြန်မာကပြီးခဲ့သူများစီမှာသွားပြီးတော့အိမ်ငါနေပဲဆိုရင်တော့ဘောက်ပြီးရတယ်ဆိုတာအဲ့ဒီနောက်စာတွေကိုဘယ်လိုပြီးခဲ့မြန်မာကပြီးခဲ့စာစီယာရီပြီးခဲ့တာဒီစီယာရီထိုင်းစီယာရီပညာရီဒီဘောဘာကိုပြီးပါတာပြီးခဲ့အဲ့ဒီဈေးကြီးပြန်ထွက်ကြည့်မယ်ဆိုရင်အလုံးအမှားကိုရုပ်ပြန်မကုန်ဘူးမှာရုပ်ပြန်မကုန်နိုင်တော့ဘူးမူကြီးပြီးခဲ့ဂျေဇူးကြီးတွေးပြီးခဲ့ဂျေဇူးကြီးအိုးဂျေဇူးကြီးပြောမပြန်နိုင်တော့အများကြီးပြောမပြန်နိုင်တော့အများကြီးအဲ့ဒီလိုအလွန်များအကျဉ်းစုတရားတွေအလွန်အမြဲတမ်းများတဲ့အတွက်ကြောင့်ရှင်ဘုရားသူကတော့ဉာဏ်တိရောရဲ့ကျဉ်းစုရှင်မှာဖြစ်သူကတော့အလွန်အမြဲတမ်းဉာဏ်တိရောပေါ်မှာအလွန်အမြဲတမ်းကျဉ်းစုကြီးမားပါလေဗျာဒါတည်ချင်းဘလောက်ပဲပြောညီပြောညီအဲ့ဒီကျဉ်းစုကြီးမားပါလေဆိုတဲ့ပုဂ္ဂိုလ်ကြီးကျဉ်းစုပြုခွင့်ရတာမိဘတွေကဝေးပြီလို့ဒါကြောင့်လောကကြီးကျဉ်းစုကြီးမားပါလေဆိုတဲ့အထဲမှာဘယ်သူတွေကကျဉ်းစုကြီးမားတော့မိဘတွေကကျေးဇူးကြီး။ဒါကြောင့်မိဘကိုတန်ဖိုးထားနိုင်တဲ့ပုံပေါ်မှာဘယ်နေရာရောက်ရောက်နေမှာမလဲ။မိဘကျေးဇူးနားမယ်တဲ့ကလေးမှာဘယ်နေရာရောက်မှာမျက်နှာမလဲ။မိဘကိုယူတည်လေးစားတဲ့ကလေးမှာဘယ်တော့မှမျက်နှာမလဲ။အခက်အခဲဖြစ်ရင်တော့မှခဏပဲအခက်အခဲဖြစ်သွားမယ်။သူ့ဘဝကဘယ်တော့မှအခက်အခဲဖြစ်စီတာတနေဆိုအောင်မြင်မှုလေးဟုတ်တယ်ဘူရီဘဝရဲ့အောင်မြင်မှုတွေဉာဏ်ရနိုင်မိမကျေးဇူးနားလေတဲ့ကလေးအထက်တန်းချက်နည်းနည်းပန်းမှာပေါ့။ဒါဖြစ်လို့မိမဒီပုံပြောင်းလို့လောကလူသားတွေကြောင့်လေတရားနဲ့ခင်ရတယ်ငွေချင်းတွေပဲဖြစ်စီအဲကျန်တဲ့ပုံတွေပဲဖြစ်စီတရားနဲ့တရားကတော့ကိုယ်တို့ကိုညီမတို့လည်းကိုပြန်ပြီကိုယ်တို့ကိုတစ်ချက်လေးမှားလိုက်တာလည်းကိုနဲ့ရှိဘူးအဲ့ဒီလိုရာမြင်ညာစမ်းဆိုရင်မိမကကိုဝေးပြီးစွာကြောင့်ရှိအဲ့ဒီလိုသာတွေ့နေလေဆိုရင်မိမကကိုဝေးဖို့ဝေးပြီးစွာကြောင့်ရှိမိမဆိုတာဘလောက်ဆူဆူနဲ့ကိုသားသမီးကိုပြုစုပါပဲဆောင်းဆောင်သောဆိုဘလုံးဆိုဒီလိုထုံးစံရှိတယ်။သာဆိုသမီးဆိုတော့ပေါ့မှာမိမကတော့ဆိုဆိုမိမနဲ့တော့မဟုတ်ဘူး။ဒါကြောင့်ကိုမိမကိုအတက်နိုင်ဆုံးကိုတက်နိုင်တော့တော့ကိုမိမရဲ့ဝေယုံစာကိုမပြည့်စုပါမှာပြည့်စုပါမှာ။အဲ့ဒီမိမကိုပြည့်စုတဲ့သာသမီးတွေကိုအကြာမင်းကြီးကရှစ်ခိုးလို့ဘယ်သူကရှစ်ခိုးလို့အကြာမင်းဆိုတာကြားမှုဘယ်မှနေလဲ။ဘယ်နှပြီမှနေလဲ။တောင်းတေကနှပြီမှနေလဲ။အဲ့ဒီတော့နတ်တို့တန်မြေကြားမင်းအဲ့ဒီသရုမာရဲကိုတောင်းဝတေနာတို့ခေါ်တဲ့နတ်ပြည်ကြီးကိုအုပ်ချုပ်နေတဲ့ကြားမင်းကြီးကဘုသူ့ကိုစစ်ခိုးတာ။အဲမိဘပြည်စုတဲ့လူကိုစစ်ခိုးတာ။ဘော။အဲ့တော့ကြားမင်းကြီးရတော့စစ်ခိုးတယ်ဆိုတော့ကိုယ့်ကိုကြားမင်းကြီးရတော့စစ်ခိုးတယ်ဆိုရင်ကိုကဘုသူ့ချက်မြတ်တယ်အကြမ်းမြင့်တဲ့မြတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။အကြမ်းမြင့်တော့ကိုယ်ရှိခိုးတယ်ဆိုတော့လောကကြီးမှာကိုကရှိခိုးရမယ့်ပုဂ္ဂိုလ်မှာယတနာတော်မှာနောက်ထပ်ထပ်ထင်အနန္တနန္ဒ၅ပါးကလိုနောက်ထပ်ရှိခိုးစရာပုဂ္ဂိုလ်ကိုလောကကြီးမှာမရှိတော့ဘူး။ဘယ်လိုရှိခိုးစရာလဲ။ဘယ်လိုရှိခိုးစရာတောင်းဖြစ်။ဘာဖြစ်လို့လဲဆိုတော့ကိုကမိဘကိုပြုစုစောင့်ရှောက်နေတဲ့ပုဂ္ဂိုလ်ဆိုတော့အကြမ်းမြင့်တဲ့ပုဂ္ဂိုလ်ဆိုတော့မိဘကိုပြုစုစောင့်ရှောက်လာတယ်ဘလို့ဝန်မြတ်သွားတယ်ဆိုတော့ဂျာမနီရဲ့ဘက်ကစီပြေပြေစခုအကြောင်းမိဘကိုလူတည်တဲ့ကလေးမိဘကိုလေးစားတဲ့ကလေးညံ့လို့တဲ့ကလေးတန်ဖိုးထားတဲ့ကလေးပါဘဝမှာဘယ်တော့မှမင်းမမြင်ရဘူးလို့အောင်မြင်မှုတွေအများကြီးရနိုင်တယ်ဘဝမှာအောင်မြင်မှုတွေအများကြီးရတဲ့ပုဂ္ဂိုလ်တွေဟာဉာဏ်ကြီးရင်မိဘကျေစုနားမယ်တဲ့ကလေးမလေးတွေလောကကြီးမှာကိုယ်ကိုကြီးဘလို့ကြီးမားပါလေလို့ပြောပြောပြီးမှတော့ဘယ်လိုကြီးစုကြီးမားလဲပြောချင်တာကတရားကွာမှာကုသိုလ်ရတာမဟုတ်ဘူး
ကျောင်းတက်မှာကုသိုလ်ရတာမဟုတ်ဘူးဈေးတာလာမှာကုသိုလ်ရတာမဟုတ်ဘူးကိုယ်အိမ်မှာရှိနေတဲ့မိဘကြီးကိုပြည့်စုံဆောင်နေတာနဲ့ဇာမီးကြီးအစ်ကိုကြီးရမိဘကိုပြည့်စုံတာနဲ့ဘာကုသိုလ်ရဝေယဝဆကုသိုလ်ရတယ်ဒီဝေယဝဆကုသိုလ်ရလောကကြီးရဲ့ဥယျာဉ်မှာမိဘကိုကြတော့နေပြည်တည်ဉာဏ်သာကြတော့ဒါလည်းပရမိတ္တလို့ထားလို့ဒါလည်းအဲဒါကတော့ပရမိတ္တကတော့ပါလေဒါပေမဲ့သူကြတော့အဲ့ဒါလေးတွေလည်းတတိထားစီတာပေါ့အိမ်ကမိဘကိုပြစ်ထားတယ်ဆိုရင်မတိတ်တော့ဘူးအဲကိုယ့်ရဲ့မိဘကိုလည်းတံပိုးထားရမယ်ပရမိတ္တကိုလည်းပဲလုပ်နိုင်အောင်သူဆိုင်အဲ့တော့ကြာသွားလိမ့်မယ်အခုအေယဝဆာဝေယဝဆာဝေဆာဘိနာဝေယဝဆာဆီယဒမဝေယဝဆာပြုစုဆောင်းဆောင်ရတဲ့ကုသိုလ်အကုသိုလ်တွေဟောလူတန်းရရတာကဒီနာခံယူခြင်းတော့ဆောင်းပြီးတရားမှတ်ရင်ဟောဒီမိမိရဲ့အတ္တတိခါဘုံဝါကြီးမားတဲ့ပုဂ္ဂိုလ်ကိုယုံကြည်ခြင်းသာဒီအပ္ပဆာယနာကုသိုလ်ပြောပါဦး哦အဲ့တော့ယရနာသုံးပါးနောနံနာဝရိယကုရားဝဆပိသာသုရိယကုရားဝဆအဲ့တော့ဘုဒ္ဓကုရားဝဆပဲဖြစ်စီကုရားဝဆပြီးတော့ဒီဘာကုရားကုရားဝဆကုသိုလ်လေနောက်ထပ်တစ်ခုကပဋိဌာနကုသိုလ်ပြောပြပါလေပဋိဌာနကုသိုလ်တဲ့ပဋိဌာနပဋိဆိုတာကရောက်တာဘုထံမှာရောက်လာတာဘုပဋိဌာနဆိုတာကဒါနာဒီကံနာစွန့်ကျဲအဲ့တော့ပဋိဒါနဒါနဆိုတာကပြန်ပေးလိုက်တာပေါ့ဒါနဆိုတာပေးလိုက်ဒါနဆိုတာပေးတာပဲအဲ့တော့ဒီတီတီပြောတော့ဘာသာရေးစကားနဲ့ပြောတော့ပေးတာသူ့ရဲ့ဒါနဆိုပေးခြင်းအဲ့တော့ဘုံကြီးကိုပေးလိုက်တာလေဒါနရိစ္ဆန်လေးကိုပေးလိုက်တာလေဒါနဒီတော့ဒါနဆိုပေးခြင်းလို့ပြောကြပတ္တိဆိုတာကကိုယ်ထံမှာရောက်လာတဲ့ကုသိုလ်တွေကိုပတ္တိလို့ခေါ်တယ်။အဲ့ဒါတွေကိုပေးလိုက်တာကိုဌာနပတ္တိဌာနဆိုတော့ကိုယ်ထံမှာရောက်နေတဲ့ကုသိုလ်တွေကိုပြန်ပြီးတော့ပေးဝေလိုက်တာ။သူများကိုပြန်ဝေလိုက်တာ။အဲ့တော့မိမိတို့သက်ဆံတဲ့မြတ်လူတန်းပြီးဆိုရင်အဲဒီကုသိုလ်ကောင်းလို့ပုဗ္ဗာကကို31ဘုံပြင်လိုက်တာဘုံတော်ဝေရတ္တဝါပေါင်းတို့ဟာအညာပေးဝေပါကုန်။အညာဒီလိုမှုကြပါကုန်လို့ဆိုပြီးတော့အဲ့လိုအညာဝေတဲ့အညာဝေတာကိုရထားတဲ့ကုသိုလ်ကိုပြန်ဝေပေးလိုက်တဲ့ကုသိုလ်ကိုအညာဝေတဲ့ကုသိုလ်ကိုဘာလို့ပေါ့ပဋိဌာနပဋိဌာနဆိုတာဘာလို့ပြောရလဲကုအညာဝေဇေနီရာကုတရားနာရင်းနဲ့ကိုတရားနာတဲ့ကုသိုလ်အဲတရားနာတဲ့ကုသိုလ်တွေကိုပြီးတဲ့အခါမှာအညာဝေလိုက်အညာဝေဘာကုသိုလ်ကပဋိဌာနကုသိုလ်ညဝေယုံနေဝေလို့ပြင်းမှာပဋိဌာနကုသိုလ်ရပဋိဌာနနောက်ထပ်ပဋ္ဌာနုမောဒနာကုသိုလ်တဲ့ပြောပါဦးပဋ္ဌာဆိုတာကရောက်လာကိုယ်ထံရောက်လာတာကိုပဋ္ဌာလို့ခေါ်တယ်အနုမောဒနာဆိုတာကတော့ဝန်တာသူများတွေကခုနဇောဇောကပြောခဲ့သလိုညဝေလိုက်အမြအမြအမြဒီတော်မူကြပါကုန်တော်ဆိုတော့အဲကိုကနေပြီးတော့အဲ့မှာအမြတွေကအမြဝေတော့ခေါ်ပါလို့ပါတာတူတာတူတာတူဆိုပြီးတော့အာရပိုင်ရတာတူတာတူဆိုတာဘာပြောလဲကောင်းပြီစွာကောင်းပြီစွာဝန်တာလိုက်တာဝန်တာလိုက်တာကျင်းလိုက်လိုက်အမြအမြဝေတော့ကုသိုလ်တွေကိုအမြဝေပြီးဝန်တာလေဝန်တာလေဆိုပြီးတော့အဲ့ကိုဝန်တာတာနဲ့တာလို့ခေါ်လိုက်တာနဲ့ရတဲ့ကုသိုလ်ကိုပဋ္ဌာနုမောဒနာကုသိုလ်တဲ့ပြောပါလေလေမလုံးကိုရလားအဲဝေဒီဥစဉ်ဒီအညာတန်းပြီးပြီတော့တာလို့မခေါ်ဘူးဟောတာလို့ငယ်ငယ်ခေါ်လိုက်တာနဲ့အားရပါရတာလို့ခေါ်လိုက်တာနဲ့ဘာကုသိုလ်ရအညာပေးနေတာနဲ့ပဋ္ဌိဌာနကုသိုလ်ဝေယုံနဲ့ရတာဘာကုသိုလ်ကဲအမြောက်ဝေလိုက်တဲ့သစ္စာလေးဘိုးကုံဘာကလူဘောကိုပင်မန်းလားမပင်မန်းဘောတာလူခေါ်လိုက်တဲ့တာလူနဲ့ခေါ်လိုက်တော့ဘာကုသိုလ်ရပဋ္ဌာန်မောဒနာအမြောက်ဝေရင်ပဋိဌာနတာလူခေါ်ရင်
ปัจจานุโมทนาคุโตนะอกุพุทโธรีเกอายะเตยสกัมโมยีทีนี้ทานนาเมโรยีโดยดีกุโตกามุปิฏฐะอกุดิกุโตปวยีอายะเตยสกัมโมยีปวยีโลรีกุเซโลรีกะถาบวมาณัตตัยဖြစ်ပေါ်ဘဝဤโดยดีရဲ့ကုသိုလ်နဲ့ကွာတို့သာသနာ့ဘောင်ဝင်ပြီးတော့ငားရတရားအထုတ်ခဲ့ရတို့ငားရတရားကြီးနာခွင့်ရတာတရားကြီးနာရတယ်ကွာတရားနှစ်ကြိမ်တရားနာအဲ့လိုတရားနှစ်ကြိမ်နာတော့တရားနာတဲ့အခါမှာဘာကုသိုလ်ရတယ်လဲဆိုတော့ဓမ္မဘဝရဟုတ်ပါဘူးဝိတရားနာတဲ့အခါဘာကုသိုလ်ရလဲဘုမတော်နာဘာကုသိုလ်နာဝိနာတေမာလုံးဝပမိပံတရားနာလေတနာလိုက်ရစေရသွားတဲ့ကုသိုလ်ဘာကုသိုလ်လဲဓမ္မတော်နာကုသိုလ်လေဓမ္မတော်နာကုသိုလ်ရပါအဲ့ဒါကပဲဘုရားပါဘာမှမဟုတ်လူရောတဏ္ဍပါတာအပင်ဟုတ်တယ်ဓမ္မတော်နာကုသိုလ်လေအဲ့တော့တရားနာခြင်းနဲ့ယောဂီတွေကိုတရားရောယောဂီတော်စီကိုအတိတ်တော်တတ်တော်တွေပြန်ဖို့ပြန်ပြီးပြောပြပြီးအဲ့ဒီလိုဟောပြီးပြောပြီးတဲ့အခါကျတော့ဓမ္မဒေသနာကုသိုလ်တဲ့ပြောပါလေတရားဟောရင်ရတဲ့ကုသိုလ်ကဘာကုသိုလ်တရားနာလို့ရတာကဓမ္မတော်ဝနာကုသိုလ်တရားဟောရင်ရတာကတရားနာရင်ရတာကဧတယနာယိဓမ္မတဝနာတရားဟောဤဓမ္မဒေသနာနောက်ဆုံးတစ်ခုကအယူမှန်အောင်ယူတာပေါ့အယူချမှန်အောင်ယူတယ်ဒိဋ္ဌိစုကံမကုသိုလ်ပေါ့ပါလေဒိဋ္ဌိဆိုတာကတော့အယူကုသိုလ်ဆိုတာကတော့ကံမဆိုတာကံပေါ့ချောင်းမှအောင်ယူနိုင်တဲ့ကုသိုလ်ပေါ့အယူချောင်းမှန်တာနဲ့ရတဲ့ကုသိုလ်ကတော့ဒိဋ္ဌိစုကံမှကုသိုလ်ဆိုပြီးတော့အာလောကုသိုလ်ကောင်းမှုဖြစ်ကြောင်းအာလောပိုင်းမျိုးရှိတယ်ဒီလိုမျိုးညာကဒါနသီလခံယူခြင်းတို့ဆောင်ပြီးရတာသီလပေါ့ယူတီလေးစားညာကပဆာယနာကုသိုလ်ဝိယဥစ္စာလုပ်ရင်ညာကပေါ့အမြတ်တမ်းကြီးပြီးဝင်ရတာကပတ္တိဒါနအမြဝေရတာပါလေသာဓုခေါ်ရရတာကပတ္တံမောဒနာသာဓုခေါ်ရုံနဲ့ရတာကပတ္တံမောဒနာတရားနာရုံနဲ့ရတာကဓမ္မတဝေနတရားနာလို့ရတာတရားဟောလို့ရတာဓမ္မဒေသနာတရားဟောလို့ရတာကအယူချောင်းမှန်နာနဲ့ရတဲ့ကုသိုလ်ကတော့ဒိဋ္ဌိစုကံမှကုသိုလ်ကုသိုလ်ကောင်းချင်တာအလုံးစုံမျိုးအဲ့ဒီစေပစ္စံကုန်မှရတယ်လို့ပြောလို့ရတဲ့ကုသိုလ်ကဒီမှာဘာကုသိုလ်တကယ်ကတော့တိလလုံးကြီးဒါနကကုသိုလ်ရတကယ်ပစ္စံကုန်မှရသာမင်းကလေးဘုံဘုံတော့အာနာပါနာနဲ့သူပစ္စံကုန်မှရတယ်လို့ဟုတ်တယ်ပစ္စံကုန်မှရကုသိုလ်ဘာကုသိုလ်ပစ္စံမပုံတွေရတာကတိလကုသိုလ်ပစ္စံပုံပုံစရာလိုလေလားဟောတိလကုသိုလ်တဲ့ဘာဝနာကုသိုလ်တရားမှတ်တာကိုပစ္စံပုံစရာဘုံလိုအပ္ပဇာယနာယုန်တိစားတာလည်းပစ္စံပုံစရာဝိယဝုစ္စကုသိုလ်လည်းပဲပုံစရာလိုဘူးပဋိဒါနကုသိုလ်ပဋ္ဌာန်မောရဏကုသိုလ်ဓမ္မတဝနာဓမ္မတိဒိဋ္ဌိကံမဆိုပစ္စံမပုံနဲ့ရနိုင်ဘူးဘယ်လိုမျိုးပစ္စံပုံမှရတယ်လို့ပြောလို့ရတာကသစ္စာမကုန်မဲနဲ့ရနိုင်တာကကိကုသိုလ်ရနိုင်မရနိုင်ပြန်စဉ်းစားလို့ရကုသိုလ်ရဖို့ဘယ်လိုလဲ။ဒါဆိုဘာလို့ကုသိုလ်မရလဲ။ကိုတတိယပြောခဲ့တယ်မရချင်လို့ကုသိုလ်ရတော့။ဟောကဲကုသိုလ်ရစီရင်ချက်ကုသိုလ်ရဘယ်လိုလုပ်ရင်ကုသိုလ်ရမယ်ဆိုတာမသိပါဘူးပါ။နော်။ကုသိုလ်ဆိုတာသစ္စာကိုမှရတယ်လို့ချင်းတယ်။တကယ်တော့သစ္စာကိုမှရမယ်ကုသိုလ်ကဘယ်နှမျိုးရှိ
mà cô bé này ra này hả, cô nhiều kiểu cái hết cô nuôi trên này sinh lý là sức bé suy cô ta cũng đang suy nghĩ sẽ ra để bộ quy du lịch bây giờ thôi nói về có cái cái à thôi để thêm cái này như đã đạt được của tôi đấy là để cùng nói về nhà sẽ cầm hoài gì gì đó thật ra là cái chúng ta đấy sẽ là ta đang cùng mong là cái này rồi nói về sao anh được thật ra đấy cũ thật ra sẽ một tôi đấy là để sẽ là ta đang cùng mong là gì nó đi ra thì thay vì cái đó sau bây giờ vẫn người dân thế giá gì mà đó bảo nào cứ đủ đấy nó bị rồi có thể mà cũng là chỉ mà để có người qua dưới cái đi ra đi ra là sai à có sai nào cũng đủ việc có sao lưu ý việc đi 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 bắt đi ta là cũng đủ ta lúc có yêu để ra ra là cả bắt đã đưa mô đến là nhau vì là cả bắt đi ta là ta lúc có là cả bắt đã đưa mô đến là đi ra đi nào ra rồi ra đây cũng đủ thì gọi là cho mắt tôi em đi không thì anh em nghe ra là vào cái đề cho mắt tôi là tôi đã hỏi được cả cả nó thì là nào cũng được ở dưới chỗ mà nghe ra là cả chỉ khi là nó cũng không quý lắm mà cái cuối cùng nhai như nào là cái mà có là cái đó là xin như là cả là nhân ông Ngon gì bị sơn gia đình như vậy là không theo là tôi vẫn xin như này nói với cả là tin này ghé cái đó xong rồi ta này quá cái sinh ra chi về sự quy lui của một chi một cái gì cũng không nói với một điều cũng cái gì họ cứ gửi nhà vậy đó thì thầy đó cứ đồ ăn lâu đi mà bên em yêu lấy nhà bà chế cứ mai ra đây cứ đồ gà ta đi là xong ý thì là thầy ăn thôi ý coi giữ đi ra ý ba sai yên là vì áo sao cũng được như ý nhà đem đi vì ba chỉ chả cũng đồ có bị tan coi ý ba chẳng muốn là cũng đồ thì á này chẳng mất đâu là cũng đồ thì á coi ý chẳng mất thì là cũng đồ thì sao mà biết thế thì sự càng mà cũng đồ sự đồ cũng đồ có một chỉ trong bên nhiều ấy cũng đồ có một chỉ trong xe như một đi vào cái mà đi về để thì cũng đủ con một chỉ trong xe yếu của tỷ ha đã lý ra rồi mắm mặt à mắm mặt mắt hay cái sản phẩm này cũng được à công nghệ cũng được à cái đó cũng có mỗi lần chúng ta mới cho mà làm cái này em mà đi về về cái cô em mà đi về giao tốc độ gì cả để bao nhiêu à tốc độ gì cả lưu lấy để bỏ tốc độ gì lưu lấy để sản phẩm gì à nếu như ông sang đây bạn thà na tôi lấy cái người đó thà na cũng được bạn thì ông cũng xuống học cái nghề thà na cũng được tôi về thà na lấy bạn ấy rồi ông sang đây bạn bảo cái đó thì ông cũng qua để cũng cũng tôi lấy cái số ra để có cái mà mình như này bạn cũng được giải thà na cũng được giải cái mà gì để cái mà gì của để qua nó bắt đi là đi thành cái đó sau đi về có sau đi mà là cái này nó phải sao cái này nó là liệu của nó bắt đi là sau đi là gì bạn cũng được thay à thì là cũng được thay giải nào cô em mà về thì em mà nghe này vừa cái gì sang năm cái gì cái cô mà nói thì em mà đồ mình suy thì em mà lại học được giải cô nào cũng được giải cô em đi vào du đi ra đi đi vào xe mà đi du đi đi ra đi ông ba sai nên là vì em có sang đâu ý vì em có sang nhưng mà đang đi đi phải đi ra na ăn được thôi phải ra na ngồi thì anh hành chấm mắt đâu là thì anh hỏi chấm mắt thì ta hình cho đi thế thì chúng ta chỉ cũng đủ gì cả để xuống cái cháu mà làm mà ra là em mà lấy ra này tôi sáng là gì mà đi cũng đủ gì cái này là đủ đấy cái này đủ đấy cái này xe sáng là mà dùng đủ đấy cái này cái cũng đủ gì cũng để mà đi để cái cũng đủ gì cùng đi gì cũng đủ gì cả đấy cũng có chung đi cùng đi
孤独无力，孤独啊，孤独无力，孤独啊，讲牛逼啊，讲牛逼啊，哎，讲牛逼无呀，孤独啊，孤独无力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 呀，孤单呢，那孤独无力呀，那那孤独啊，就是上校，我爷爷跟妈妈的就是上校，孤女兵，上校兵，那属于孤独呀。哎，孤独感不？那没嘞，老感情嘛，还得写嘞，包括历史上的情感，反正得写。孤独教育，孤独帮助得写下。所以讲，表面上的孤独嘛，帮嘞保护一点，不是你困难嘛，你嘞不是你其他方面的，不得说吧。孤独也罢，不是西方面的孤独嘛，啊，够不够？哎，孤独感够不够？孤独感够不够？哎呦，不是这一级两把一级，不多一级，不是说那个孤独起码呀，孤独六块的孤独嘛不是呀，孤独六块他的孤独，孤独嘛把的孤独不是呀，不要，孤独起码不是起码，啊这个孤独阿高孤独嘛不是呀，一种嘛，一讲讲，啊这些嘞说啦，啊这个啊不都讲，孤独讲的。阿僧那拉嘎嘞，不都叫？不都叫没？不都叫僧嘛？对不？不都系列不苦嘛？这边系列，其他人嘞不一样啦，这边系。有些人啊嘞，比如说嘞，不几个人嘞，为啥子呀？就有些呀，人多些呀，比如说讲啦，对嘛？他嘞比少多，不都嘞比少多，不都嘞比少。这个阿在系列僧那嘞，谁承那不承那嘞？是拉嘎嘞，不都叫？孤独叫你，孤独叫，他不归你，不是你，他们丢丢的呀？你那里的没看到，他们的老婆是像那不一样的，还有他在哪一种国孤独是因为你，他们没有嘛，是像那不一样的，还有孤独是有是像那，他去眼里的，你比说说，他不比他是利用使用有道理的啊，那这样的不一样啊，你告诉你。这是我老给李大人的颜色看过一度，那等我们把李多的那李大人的颜色看过一度，肩膀给了，比如给了，是比如，不是一天嘛，天的力量，比如晚上没事，他晚上他不行。哎，我老家的孤独，谁个力量比如谁个晚上谁个孤独？哎，那你不变的力量比，这这龙的力量比如这这龙晚上，这这龙孤独。孤独啊，这些又比如，哎，又他的孤独的，我恰恰玩大人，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 孤独呀！你讲讲，哎，有理，没比如讲，偏比如的孤独，偏比如还有就比，没比如玩大人是，没比如嘛，孤独的，伢人家的，比如嘛样的，哎哟，哎，谁强大木，不强大木的，伢大家来都讲。孤独教诶，所以讲你咧接受哪个咧？孤独教，哎哟嘞，孤独系列不苦啊，第一道嘛，嘛讲的话要嘛，讲的话要，讲的话要嘛，这第一那第二要话的不苦的，那第二要的不苦的，讲的啊，孤独教教啥啦？孤独教，啊，这是啥嘞？孤独教，谁哪哪个嘞？孤独教，陈哪几哪个嘞？孤独教，所以讲你伢嘞，那第二去哪个嘞？孤独教。啥子哎呀呀，心比嘞是啦，不叫孤独叫，心不比我都要的是啦，不叫。啊，孤独叫孤独内，孤独内不叫。都还叫我的是不嘞？叫孤独内。孤独阿高嘞，孤独不如我们闹心。孤独系列孤独不如我们闹心，没有，不如我们闹心没有。哎呦，哎呀，个泡沫哪一个泡沫多了？在哪一地方？喏，那个苗米那里，然后木星那里，那那里才多了，对不对？哎呦，啥子都没拿是吧？我那个大陆里哪一家的？我那个大陆里哪一家的？喏，印第安那些多了泡沫，喏，你哪一家的？哎呦，啥子都没拿。也是那里泡沫多，人家嘞泡沫多嘞，对不？啊，啥子个没拿是吧？哎，我讲别个大人没，你也怕就没有，别个大人没你，
sơ lên năm mươi nghèo số chỉ là tự thi thì còn có ý là tự thi sẽ cho một số ý là tự thi thì một thứ sau đi là số ý là tự thi thì là cuối thủ dọc kỳ nha đúng năm mươi bộ đài season đi vào năm tháng sau kỳ là đi đi cuối thủ dọc bộ đó giá mấy bộ đài sau kỳ giá mấy bộ đài season đi vào năm tháng sau kỳ là đi đi cuối thủ dọc bộ đó tôi ấy là tôi ấy đi lên số giờ là có năm ba này si chế ba này ấy tôi ấy mà giờ là năm ba si nên tôi ấy quy tôi ấy mà giờ là năm ba si rồi đi gặp nhiều đi bộ nó ấy rồi rồi đi gặp cái thế mà giờ nó không có bán si chế mà nó số ô đâu lấy một con này chắc cả mà cái quy lộ dân lộ vẫn là chắc cả ấy rồi ô đâu lấy một con này chắc cả mà ấy ô đâu lấy một con chắc mà chắc chắc mà tôi ở sau sau kia này về ô si chế hai cái đó ô như vậy nói thì ô lấy cái khu vực cho lấy cả này sáu sáu cả này về sáu sáu như cái gì này nát cái mí gì chết đó mà cũng chỉ có nó mà để như cái mí gì đó sáu sáu là gì cái mí là cũng vậy cũng rất là cái gì có cái khả giờ bốn cái khu vực này mà như cái mí gì à em chắc mà bác cũng nhớ mà lấy gì chắc mà bác sáu cái gì đó lấy gì đi đó chú số đấy thế cái cách hành cư xử đấy nếu tôi biết điều chỉ vì đó thì bây giờ ta làm gì à ta có thì không thể chỉ cầu về là tu về làm gì tu về làm gì rồi ấy rồi của ta đi à chứ lão non ấy rồi đấy con này cha mà lấy về xong sau đi lấy về nhà về ở thế đấy đâu đó ai phải đâu cái này tôi ý à nó em là đang mà ngủ giờ nó con nó bán cái gì chứ không ai phải đâu thì trong đi à cái gì đâu thì đi được thật ra mình nói là cái cây này thì nó có đó là cái cây này nó có khó kỳ rồi nó thì cũng nhiên cái nhiên chứ bây giờ tất cả những người thì mà ra bây giờ chứ nhiên có đi xuất ra cái cây này thì nhiên tây thì nó không nó đâu chứ thật ra cái cây này sao tất cả cái cây này nó phiền rồi nhiên bây giờ chứ bây giờ tất cả những người thì đi ra nó là bây giờ bây giờ đây được nó được tôi đấy ấy cái quý cái này tôi là bây giờ lấy chiếc cổ cái màu xanh thì em là đây sao lấy cái này anh lưu ý anh chỉ dùng chỉ để là sao đó làm như nào cái lưu chỉ để là cái khoản giờ đó thì rồi đi ra thì em không là giờ nào không là bán cái gì chứ mà cái khoản giờ đó và mà cái yong đi là cái cái tao cái cô là lấy cái cái anh người anh ấy chỉ xịt cái này cả thì cái mà lấy cái thua thua gì lấy cái anh người anh dễ đi cả chứ dễ đi cả này chứ đi cái khác rồi sao ta mình nào à mà lấy cái đấy mình đi vào số đi vào anh em anh nhà là không được cái đó anh em nhà là số đi vào nên số đó là cái này cái chế độ đặc biệt là cái con nào đánh con này thằng mà lấy cái số đi không xịt đi cả sau đó là mình nói quên mấy sự nghiệp quên luôn mấy anh ấy anh ấy chỉ có một số việc rồi sau đó là mình nói là tiền đi rồi số quả đi rồi tiền thất đi trả tiền thất bỏ trả cái lúc tiền qua này khai ra rồi thì anh cho người lấy bảo về lấy sự việc thì anh cho người này khai ra số đi cả thì giảm không sao không đúng không cái mà cái này muốn nói gì mà xin tự nhiên mình số số là xin tự nhiên mình thì cho nó đủ có tiền tính tiền hoặc đến ngày em ăn cũng em ăn mà cũng một chút nào cũng được chẳng hạn xin tự nhiên mà đến ngày em ăn cũng em ăn một việc nào lẽ nhà số đồ số đi là cái gì nhất sinh điều gì đó cái xin em mà đến ngày em ăn mà được xí à mà dù em ăn mà được chẳng hạn được xí đó mà hầu hết chẳng hạn được em ăn nhà được chẳng gì là hầu nó đã sẽ có lưu chết cả rồi cái khu đó chỉ là cái gì à xem mấy hoa lục vô cùng lưu cùng đồ chứ lúc mà biết cái gì của mấy hoa ai ya ở thọ là tây bắc tổ đề về chứ lúc mà biết cái gì sinh chi tất nhiên đâu mà dùng đủ mấy hoa
ခုပစ္စည်းကိုသူမပေးရင်ဇာတာမြင်လာလို့မြင်လာပြီးပြောတယ်နောက်တော့အဲ့လိုမြင်လာမျိုးအရာအထောက်ငန်းလာခဲ့ဘယ်လိုသိလို့မှမရဘူးဆိုဇာတာမြင်လာငယ်ငယ်လေးစီတာမြင်လာငယ်ငယ်လေးဆိုတော့မြင်လာဆိုရယ်မှန်တယ်ပေါ့ဘောဓာထောက်နေတော့မှာသူများစကားပြောတယ်ရင့်မှန်တာဒီလိုမျိုးပြောပါဘူးဟုတ်ဘူးအရှင်မေစိတ်ကဘယ်လိုမှမပေါ့ဘူးကျွန်တော်မျိုးပဲ့ရဲ့ပစ္စည်းကိုစံကြည့်တဲ့နေတော့ဘူးမယုံဘူးအရှင်မေမှာကျွန်တော်မျိုးမှာလေဘုရားရေချောင်းမှာလေအခုစားရပါစို့မယုံဘူးကျွန်တော်လက်မှာစပ်ထားတဲ့ပစ္စည်းချက်ချင်းဖြစ်ကျွန်တော်မယုံဘူးဖြစ်စီအစောတက်တာမြန်မာကအလုံးအင်မတန်မှအကောင်းနေခံရတာနေထခုံရေတော့တောင်60လောက်ပြောင်းဖို့အာဇွန်တက်တယ်ဤဆုံးတဲ့လုံအားကောင်းတဲ့နေအဲ့ဒီမြန်မာကဒီ10ရောမှာဆွတ်မှာလက်ဆွတ်တီးဆွတ်ချွတ်ဖွေးပြင်ခွန်ချင်ရဖွေးပြင်ဒီတော့ခွန်အားကောင်းတဲ့ဤဆုံးတဲ့မြန်မာဒီလက်ဆွတ်တီးကိုဆွတ်ချွတ်တာလက်တံပြတ်ပါရင်ပါမယ်လက်ဆွတ်လို့ညှင်းအဲ့လိုချလို့မြင်ရတဲ့အခါကျမှဇာတနာမျက်နှာစိတ်ကြီးဆိုပြီးတော့ဒေါ်ဒီကံပြီးလို့ချက်မြင်ရတယ်မြင်ရတယ်ဆိုရင်လည်းဒီအစဉ်မြင်မှာဘယ်လိုမှတော့မဟုတ်ဘူးစဉ်မြင်လာနားတော့ဆော့ပါဘူးစဉ်မြင်လာရဲ့တောင်စီကစိုးပေါ်မှာပေါ့နော်ဒီတိုင်းစဉ်လုခိတ်ကအဲ့ဒီကစိုးကိုဖြန့်ခင်းလိုက်ပါဆိုပြီးကစိုးကိုဖြန့်ခင်းလိုက်တဲ့အခါကျတော့လက်စေချောင်းကိုသူကစန့်ချလိုက်တာဒီလက်စုပ်ကိုဖြတ်ချစီအောင်လုပ်လို့ဖြစ်တယ်လုပ်လို့ဖြစ်တယ်သောသောမှာသူမပေးဘူးဆိုတော့နာတော့ဇာတနာမင်းသားသွေးပြန်အောင်ချုပ်နေတာတော့မရဘူးအခုသူကပေးတယ်ဆိုတော့စိုက်ချလိုက်တာချက်ဆက်တော့လူကြည့်တာအဲ့တော့ဘာလဲဆိုတော့အတိတ်တုန်းကယန္တနာ9ပါးစီချေခဲ့စီချေထားတဲ့ကျောင်းဆောင်ဆောက်ပြန်ခဲ့အဲ့လိုလူတိုင်းတဲ့အခါမှာယခုကဲ့သို့လူတိုင်းရတဲ့ကောင်းမှုကုသိုလ်ကံစေတနာကောင်းမှုကြောင့်ဖျားတပည့်တော်မပေးတဲ့ပစ္စည်းကိုစံကြည်တည်းနဲ့တော်မှသူတို့မရပါစေတာစုလီတောင်းနေဘူးလေကုသိုလ်ပြုပြီးတော့စုတောင်းနေဘူးလေအဲ့စုတောင်းနေကုသိုလ်ကြောင့်သူကစုတောင်းပြီကုသိုလ်ရှိတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းကိုငင်းသိမ်းစီလို့လေနင်းတခိုးခိုးယူလို့တော့မရဘူးကုသိုလ်ရှိကုသိုလ်မရှိနေတော့ဟုတ်ပါလားသူတို့မစီနေတာတော့မင်းအသိစီးနေဘူးလို့ရှင်းတာကဘုသူရှိရင်ဘုသူကိုဘယ်လိုလဲမှာနှောင့်ယှက်ချက်စီဘူးမရဘူးဒါကြောင့်ဦးဇင်းတို့တွေဝေဝေအားလုံးကမပြုတ်နိုင်အောင်ပြုစားဘုသူပြုတ်နိုင်အောင်ပြုစားဆိုတော့ဘုသူပြုစားချင်ရာအသက်ဆံမရှိတာဘယ်လိုလဲဘုသူပြုတ်မလဲခင်စရာရှိတယ်သက်ဆံပုံမှန်ရတဲ့ဘုသူက10မျိုးရှိတဲ့အဲမှာသက်ဆံပုံမှန်ရတဲ့ဘုသူကဘယ်လိုမျိုးဒါကြောင့်မပုံငယ်ရနိုင်တာကဘုံမျိုးတော့ရှိတယ်ဆိုအဲ့ဒီဘုံမျိုးဝေရူပစီမှတ်ထားပြီးတော့အဲ့ဒီကုသိုလ်တွေကပူဇာပြုပြီးဒါကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေဆိုတော့အခုကိုဝေရူရဲ့ပစ္စည်းကိုလည်းပဲအခုကနောက်ဆက်လို့မရအောင်ဓမ္မကဆက်လို့မရအောင်ဘင်းကလည်းသိစီကုသိုလ်ရှိတဲ့ပုဂ္ဂိုလ်နောက်ဆက်လို့အခုတဲ့တော့ကုသိုလ်ပြုအဲ့ဒီကုသိုလ်ပြုရင်အသက်လဲဒီအစီလေးမှလည်းချမ်းသာလေးကြီးနဲ့ဖြေးလေးမှလည်းတည်နေတဲ့လေဆုံးကရောက်နေတဲ့အားဖြင့်ချမ်းသာကုသိုလ်ကြောင့်အဲလိုစီရာဒီချမ်းသာကုသိုလ်ကြောင့်လောကအစမ်းလာတဲ့စီရာဟာကြောင့်အဲနားကိုပေါက်ပေါက်ပြီးတော့ကုသိုလ်ပြုရမယ်ဒါပေမဲ့လို့ဆုတောင်းတိုင်းတော့ပြပါလားဆုတောင်းတိုင်းမှာပြည့်တယ်လောကလုံးအကုန်လုံးမြင်ချမ်းသာရဖြစ်လောကလုံးကတကယ်လူမြင်ချမ်းသာကြီးတွေရှင်ပြည်ကြီးတွေတကြီးကြီးပဲဖြစ်တာပေါ့အဲဒီတော့တလောကလုံးတယောက်နဲ့တယောက်မတူကြတာကတကယ်ကတော့ကံမတူလို့အကျိုးပေးမတူကြတာဖြစ်တဲ့ဆုတောင်းတိုင်းကတော့မပြည့်နိုင်ဘူးဆုတောင်းတာကတော့တောင်းတိတ်ပဲကုသိုလ်ပြုပြီးတော့ဆုတောင်းနေတာတော့မပြည့်မှားပြည့်မှားပြည့်မှားကုသိုလ်ပြုပြီးတော့ဆုတောင်းမှပြည့်ဒီတိုင်းထောင်းနိုင်ပြီးတော့တောင်းနေတာတော့အញ្ញောင်းလိုပဲအဲတော့ကုသိုလ်ပြုပြီးတော့မှစုတောင်းမှစုတောင်းနိုင်မှာတော့ပြည်တာရှိတယ်လို့မပြည့်ပါဘူးလေရှိနိုင်ရဲ့လို့
နားလေသဘောပေါက်စီရင်လို့ဒီကိအနုမောဒနာတရားသဘောပေါက်ပြပြီးလေစုတောင်းနိုင်တာပြည့်လေဆိုရင်ဗာတရားလေအဲစုတောင်းနိုင်တာပြည့်လေဆိုရင်ဘာလဲစီရတို့ကရောက်နိုင်စီတာကြောင့်ရှိတော့ဘူးအဲစုတောင်းမပြည့်ချာလို့ပြောကြတာပေါ့အဲကြောင့်အတက်နိုင်ဆုံးတော့စူတောင်းပြည်တာပြည်တာချက်ဘုရားကုသိုလ်ပြုရင်တော့အဲကိုဖြစ်ချင်တာဒီအနည်းဆက်ဆုံးမဖြစ်နိုင်တာလားသူကသင်နိုင်ပါလေအဲ့ဒါလေးကိုနားလေပေါ်ပေါက်ပြီးတော့တော့ကဒီစီမီရတယ်ဆိုတာကုသိုလ်ကြောင့်စံတာကြတယ်ဆိုတာလေကုသိုလ်ကြောင့်အောင်မြင်ရတယ်ဆိုတာလေကုသိုလ်ကြောင့်ဖြစ်ဒါကြောင့်ဘုကုသိုလ်အတက်နိုင်ဆုံးဦးစားပြုမှဖြစ်မယ်ဆိုတဲ့စိတ်ကြီးဝေးပြီးတော့ဘုဆန်းနိုင်တဲ့ဌာနပြည်တာဘာဝနာဆန့်ရှိတဲ့ကုသိုလ်ပေါင်းမှုတွေကျေးဇူးအထောက်ကြွေးလူရင်းစံတော်ဒီနိုင်ငံဒီပုဂ္ဂိုလ်ပုဂ္ဂိုလ်ရဲ့ကြည့်ပြီးဖြစ်ကြပါစေလို့ဆန္ဒပြုအပ္ပမဒိနမမေမေယောမဘောမတန်သတ္တံသောအပ္ပမရတတိယဖြစ်တံပါတိထပုစီကိုဟဤဆုံးနိုင်ကြပါစေကုန်တည်း